ဒီနေ့ကျွန်တော်တို့ပြည်သူလူထုရဲ့ပညာရေးရဆာ့ချ်လုပ်တဲ့အဖွဲ့တွေကလည်းဒါကိုသိခဲ့တယ်ပညာရေးရဆာ့ချ်လုပ်တဲ့အဖွဲ့တွေကလည်းဒါကိုသိခဲ့တဲ့အတွက်ဆာမူဝဲမရှိသောသို့မဟုတ်ဆာမူဝဲကိုတတ်နိုင်သလောက်ချုံလိုက်သောပညာရေးစနစ်ကိုအကြီးပြောင်းလိုက်ရတာဖြစ်ပါတယ် တကယ်ပညာတတ်မတတ်မေးတဲ့အခါကျတော့မေးခွန်းထုတ်တဲ့လူရဲ့အရေးအချင်းပေါ်လည်းအများကြီးမူတည်သွားပါတယ်ဆိုတော့ကလေးကစာကြက်မကြက်မေးမှလားပညာတတ်မတတ်မေးမှလားအဲ့တော့မေးခွန်းထုတ်တဲ့အရေးအချင်းကအများကြီးစကားပြောပါတယ်မေးခွန်းထုတ်တဲ့အီဇမနာရဲ့မေးခွန်းပေါ်မှာလည်းဒီပညာရေးကအများကြီးမူတည်ပါတယ်